တင်တော့သူ့ပွဲလေးတိုင်းစစ်တာရောက်16ခုရှိရတဲ့မှာသူ့တစ်ခုတည်းရကြည့်မယ်ဆိုရင်တော့ तू ကမင်းအောင်နိုင်နေတဲ့လူတယောက်ဖြစ်နေစာထုတ်ပြန်လာပါတယ်ဆိုတော့အဖွဲတွေအားလုံးကြီးလိုက်ရင်ဒါတရုတ်ရဲ့ဖီအားကိုအနည်းငယ်များရင်ဆိုင်နေရတဲ့အဖွဲတွေကြီးပဲဘုံကအားလုံးမင်္ဂလာပါ။ကျွန်တော်ပြသားမှာငါတို့တန်စီစဉ်ရတဲ့ဂျိုးဆိုလိုက်ပါတယ်။ဒါအခုအားလုံးအရန်ပြောနေကြတဲ့တဲ့င်းပေါ့လေနော်။အဲ့ဒါတော့ရှေ့မှာလည်းကျွန်တော် TNL ကစာတစောင်ထုတ်တယ်။အဲ့ဒီပုံမှာလည်းပြောကြ။အခုလည်း MND ကစာတစောင်ထုတ်တယ်ပေါ့နော်။အဲ့ဒါတော့ဒါညှိနှိုင်းမယ်ဆိုတဲ့ဟာမျိုးဆွေးနွေးမယ်ဆိုတဲ့ဟာမျိုးအဲ့လိုတက်ရောက်တဲ့စာမျိုးပေါ့နော်။အပြည့်ခက်ရက်စဲတယ်ဆိုတဲ့ဟာမျိုးပြင်ဖို့ကအဲသူကဒီကိုခုခံကာကွယ်ပိုင်ခွင့်ကိုတော့ရခင်းလိုပဲသူကကင်ဆယ်သွားမယ်ပေါ့နော်။အဲ့ဒီဟာလေးလည်းပါတယ်ပေါ့နော်။အဲ့တော့အဲဒီပေါ်မှာဒါပြည်သူတွေကလည်းပေါ့နော်အဲစိတ်ပြက်အာရော့သွားတာမျိုးတွေလည်းရှိတယ်အားမလို့အားမရဖြစ်တာမျိုးတွေလည်းရှိတယ်အဲတချို့ကြောက်လည်းပြောပြစရာမလိုအောင်နားလေပေးကြတဲ့သူတွေလည်းရှိတယ်ပေါ့နော်အဲဖြစ်တွေးပေးကြတယ်ပေါ့နော်အဲဆိုတော့အဲဒီလိုမျိုးထုတ်ပြန်လာတဲ့အပေါ်မှာဘဘူးကဘာပြောချင်လဲဘာပြောချင်လဲဆိုညီလေးက तू ကဟို MNDA က तू ကဟိုအားလုံးပါပဲအားလုံးပဲတို့ဘာလို့တို့ဒီတော်လှန်ရေးကလက်နက်ကင်တော်လှန်ရေးတော့မှန်တယ်ဒါပေမဲ့လက်နက်ကင်တော်လှန်ရေးကအဆုံးထိသွားရမယ်ဆိုတဲ့စကားလည်းထက်ဆင့်မှန်တယ်မှန်ဒါပေမဲ့လက်နက်ကင်တော်လှန်ရေးကြီးနဲ့လက်နက်ကင်ပြီးတော့အဆုံးသတ်လို့တော့မဖြစ်နိုင်ဘူးပေါ့နော်ဖြစ်နိုင်တခုခုတော့အလဲပြောင်းလေးတခုတော့သွားအောင်အဲ तू ကဟိုစိတ်သက်ညှိနှိုင်းရေးပေါ့နော်စိတ်သက်ညှိနှိုင်းရေးမှာမှဘယ်လိုစိတ်သက်ညှိနှိုင်းရမလဲဆိုတော့ဒါစိတ်သက်ညှိနှိုင်းလို့ပြောလို့လည်းတချို့နာကြည့်တဲ့ပြည်သူတွေကတမျိုးမြင်နေမှာဆိုလို့ဆွေးနွေးကြမလို့ဘူးဆွေးနွေးတွေ့ကြည့်မှာဆွေးနွေးတရားမရှိလို့သူကအဲ့လိုပုံစံပြောတာမဟုတ်ဘူးဆွေးနွေးတာမှာကိုကလဲမျိုးနေပြီးဆွေးနွေးရအောင်အဲ့ဒါပြောချင်တယ်အဲ့လိုဒီကိုကထိုင်ကုန်မှာထိုင်နေမယ်ဟိုကောင်ကမင်းအောင်လိုက်ပလက်လှန်ထားပြီးတော့မှလဲမျိုးနေထားပြီးတော့မှငါလိုချင်တာပြောဒါလိုချင်တယ်ဒါလိုချင်တယ်ဟုတ်တယ်မင်းဖြစ်မလားမင်းလုပ်ပေးနိုင်မလားဟုတ်တယ်ဒါမှမဟုတ်နှစ်ဖူးလဲတနက်နဲ့တိတ်ထားပြီးတော့မှဟုတ်လားဒါလိုချင်တယ်ဒါဖြစ်ချင်တယ်ဆိုပြီးတော့မှဒီကသူကညီတဲ့ဟိုထပ်ပေါ်တစ်ခုတော့ပေးရမယ်ဆိုတဲ့ဟာလေတို့ဒါတိုင်းရင်းသားလက်နက်ခေါင်းဆောင်တွေတယောက်ကပြောဘူးတယ်အဲ့ဒီဟာလေးလည်းအရန်သဘာဝကြတယ်။ဘာလို့ဆိုထပ်ပေါ်တစ်ခုပေးရမယ်ဘယ်လိုပေးရမလဲဆိုတော့အခုဒီဘာအခန်းထဲမှာညီလေးနဲ့ကိုနဲ့ကိုတကားပိတ်ပြီးတော့မှဟုတ်လားသူသေးကိုသေးအသက်ရှင်တဲ့လူတယောက်အပြင်ပြန်ထွက်ခွင့်ရမယ်ဆိုရင်တော့ညီလေးနဲ့ညီလေးရှင်မို့ကြိုးစားမှာပဲကိုလည်းကိုရှင်မို့ကြိုးစားမှာအဲ့တော့နှစ်ယောက်ကတော့အင်အားရှိစွေအတကုံချတော့မှာအဲ့တော့လုံးအောင်ရှောင်းနိုင်တဲ့လူကဒီပေါက်တစ်ပေါက်ကနေထွက်ခွင့်ရမယ်ဆိုရင်တော့အဲ့အပေါ့ကိုရတဲ့နီးနဲ့ကိုတို့နှစ်ယောက်ကတရားယောက်ကတော့ရအောင်ချင်းကပ်မှာပေါ့နော်ချင်းကပ်ပြီးတော့မှ तू ကရတဲ့အဲ့ဒီခါကြမှာ तू ကထွက်သွားပြီဆိုတာမှ तू ထွက်တဲ့နေရာကလည်းကိုအဝင်ဝိုင်းနေပဲဖြစ်ရမယ်ဟုတ်သူ့ကိုပေးတဲ့ထွက်ပေါက်ကလည်းကိုအဝင်ဝိုင်းနေပဲဖြစ်ရမယ်အဲ့အဲ့ဒီအဝင်ဝိုင်းထဲမှာကိုကဂျောင်ပိတ်ပြီးတော့မှ तू ကိုလိုချင်တဲ့ဟာတွေတောင်းဆိုရမယ်မင်းဒီပေါက်ထဲမင်းတေမာကြောက်လို့ဒီပေါက်ကနေမင်းထွက်ပြေးလိုက်မလားအဲ့ဆိုတော့မင်းဓာတ်တွေဒီဟာတွေလိုချင်တာဒါလိုချင်တယ်အဲ့တော့ဖြစ်ချင်တာဒါဒီနေ့ MND ကိစ္စနဲ့ပြောရမယ်ဆိုလို့ရှိရင်ဘာလဲဆိုတော့ MNDA ကဒီစာထုတ်လိုက်တယ်သူကနိုင်ငံရေးဟိုဟာနီလန်းရသွားမယ်ဆိုတဲ့ဟာပေါ့နော်အဲ့တော့ तू ကသူ့နေမီက तू ကစီးရရ तू ကပြီးဆုံးကနေဒီလုတ်ပြီးွားပြီးဟုတ်ပြီးဆုံးလူနီးပါပေါ့နော်ဒါအဆက်တွေကြီးရောက်နေပြီ तू ကတောင်ခန်းတို့ဒီဘက်ဆိုနောင်ချိုးဘာဒီဟာပဲကြံတော့တယ်တန်းစစ်တာနာကျိုးတွေကဖြုတ်လိုက်ပြီအကုန်လုံး तू ကစစ်ခွေးကိစ္စနေမီဖြစ်သွားပြီ तू ကဆန္ဒပြောလို့သူ့နေမီလေးရပွဲလေးတစ်ပွဲရကြည့်မယ်ဆိုလို့ရှိရင်တော့ तू ပွဲလေးတိုင်းစစ်တာရောက်16ခုရှိရတဲ့မှာ तू တစ်ခုတည်းရကြည့်မယ်ဆိုရင်တော့ तू ကမင်းအောင်နိုင်နေတဲ့လူတယောက်ဖြစ်နေဟုတ်တယ်နိုင်နေတဲ့လူတယောက်ဖြစ်တဲ့အတွက် तू ကလေမျိုးနေပြီးဆွေးနွေးမှာဟုတ်လား तू ရှုံးနေလို့ तू တွေ့တာမဟုတ်ဘူး तू ရှုံးနေလို့ तू တွေ့တာမဟုတ်အဲ့တော့ကျန်တဲ့လူတွေကလည်းအဲ့လိုမျိုးပေါ့နော်ကျန်တဲ့တိုင်း73တိုင်းတောင်ကျန်သေးတယ်အဲ့တော့အတွက်ကျန်တဲ့လူတွေကလည်း तू မင်းအောင်နိုင်ကိုချိန်ချောင်းနိုင်တဲ့အဲ့အစ်အမျိုးရောက်အစ်အမျိုးရောက်တာနဲ့ဟိုကသူကနဲ့သူတော့မရရတဲ့နီလန်းနဲ့ဆွေးနွေးပါမယ်ဆိုတဲ့စကားတော့သူကရအောင်တော့ခေါ်မှာပဲ။ဘာလို့ဆိုတော့အဆုံးတော်ဒီညီတယောက်မကြံတက်ပြဖို့အထိကိုရီမှာဘလို့မှမဖြစ်နိုင်ဘူး။မင်းအောင်နိုင်တယောက်ပဲကြံပဲကြံတဲ့လူတွေကိုစိုးဝင်းထိအပီးလိုက်ပြီးတော့မှရှင်းမယ်ဆိုလို့လည်းဘလို့မှဒီအကြီးကမဖြစ်နိုင်တဲ့မျောလင်းချက်ကြီးပေါ့နော်။အဲ့တော့ဒီစနစ်ကြီးပြတ်သုံးသွားရမယ်။ဆောရပြောနောက်ဆုံးပြည်သူတွေလိုလားတဲ့ဟုတ်တယ်လိုချင်တဲ့လွတ်လပ်မှုတွေအချက်အလက်တွေပုံစံနဲ့အကုန်လုံးရနိုင်ရမယ်ရရမယ်နောက်ဆုံးအရှင်းပြောရရင်တော့အဲ့လိုမျိုးကိုကလဲမျိုးထိုင်ကွားနေထိုင်ပြီးတော့မှလဲမျိုးနေထားပြီးတော့မှအဲ့အောင်ဒါလိုချင်တယ်ဟိုကလိုချင်တယ်ဆိုတဲ့ဟာကိုကိုကထိုင်ပြီးတော့မှအမြင့်ရထိုင်ပြီးပြောနိုင်တဲ့
အနေထားမျိုးရောက်တည်အထိလောက်ရမှာပေါ့ဒါကသူစီးရေးနဲ့ဖိပြီးတော့မှနိုင်ငံရေးကိုသွားမှရမှာအဲ့တော့စီးရေးနဲ့လည်းလုံးဝအဆုံးသက်လို့မရမပြီးနိုင်ဘူးပေါ့နော်အဲ့တော့စီးရေးနဲ့ဖိပြီးဖိရမယ်ဖိပြီးတော့နိုင်ငံရေးကိုသွားရမယ်သွားတာတော့တစ်ချိန်ချိန်မှာတော့သွားကိုသွားရမှာပဲဟုတ်အဲ့လိုအဲ့လိုတော့မြင်တယ်ပေါ့ဟုတ်ဟုတ်ဒါကတော့ဒါဆာရွက်ပုံမှာရှိတဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်ပြောတာပေါ့နော်မှန်တယ်ဆာရွက်နောက်ွယ်မှာအများကြီးရှိသေးတယ်နော်ဆာရွက်နောက်ွယ်အကြောင်းကိုပြင်ပြောအဲ့ဒါပြောကျွန်တော်ပြောချင်တာဟိုစာအုပ်စာလို့ပဲသဘောထားပြီးပါပေါ့နော်ဟိုအားလုံးကတော့ဒီဥစ္စာကဒါကျွန်တော်ဒါတနိုင်ငံလုံးအပြည်သူပြည်သားအကုန်လုံးလွတ်မြောက်ဖို့အတွက်နိုင်ငံသားတွေရောအကုန်လုံးလွတ်မြောက်ဖို့အတွက်မဟာအခွင့်အရေးဆိုတာကိုအကုန်လုံးကနားလည်ထားကြဒီအချိန်မှာပဲကျွန်တော်တို့ကဒီလွတ်လပ်မှုကိုရအောင်ယူနိုင်ပါအဲ့ဒါကြဒီဥစ္စာကိုကျွန်တော်ကဘယ်တော့မှလက်လွတ်ဆုံးရှုံးခံမှာမဟုတ်ဘူးဒါအဖွဲ့တိုင်းရဲ့စိတ်ထဲမှာရှိထားပြီးသားပါเนาะအဲ့တော့လက်ရှိဒီအဖွဲ့တွေထုတ်ပြန်လာတဲ့ဆိုတော့စာထုတ်ပြန်လာပါတယ်ဆိုတော့အဖွဲ့တွေအားလုံးကြီးလိုက်ရင်ဒါတရုတ်ရဲ့ဖီအားကိုအနည်းငယ်များရင်ဆိုင်နေရတဲ့အဖွဲ့တွေကြီးပဲကွာအဲ့ဒါကြအဲသူတို့တွေအနေနဲ့ဒါဟန်ပြပုံစံမျိုးတွေဂျင်းနဲ့အောင်ဒါခွေးဝန်းတောင်လီလေပြတာမျိုးတွေလည်းရှိနေတာပဲပေါ့เนาะဒါပေမဲ့ရှေ့မှာလည်းအဲ့လိုမထုတ်ခဲ့ဘူးလားထုတ်ခဲ့တာပဲ1027စစ်စင်စပါပြီဆိုနေကထုတ်ခဲ့တာပဲထုတ်ခဲ့ပြီးတော့တိမ့်လာလိုက်တာဒီနေ့ဒီချိန်ထိပဲပေါ့เนาะတောက်ๆๆတိမ့်နေတာအပြည့်နောက်တစ်ခုကဘုံကစစ်ကလည်းကျွန်တော်ပြောနေတာအဲ့လိုလေဒါပထမရည်မှန်းချက်ဒါဒုတိယရည်မှန်းချက်တတိယရည်မှန်းချက်ဒီလိုမျိုးပဲသွားရတာပေါ့เนาะအဲ့တတိယရည်မှန်းချက်အထိရောက်ဖို့အတွက်ကိုကျွန်တော်ကတိုက်လိုက်ကျွန်တော်ပြန်ပြီးတော့ဖွဲ့စည်းလိုက်စုဖွဲ့လိုက်ပြီးရင်စုဆောင်လိုက်ဒါမျိုးပုံစံမျိုးပြင်ဆင်တာမျိုးတွေစီမံချက်တွေကျွန်တော်တေချာပြန်လုပ်ရသေးရပါเนาะခုံးလုံးတိုက်ကျွန်တော်ကမသိတဲ့လူတွေမှမဟုတ်ဘူးဘာတရားဒဏ်ရာမရတဲ့ကောင်တွေလည်းမဟုတ်ဘူးလေเนาะအဲ့အဲ့ဟာဒီပြင်မှာဒါကျွန်တော်သုံးဆွဲရတဲ့လက်နက်ခဲရနေဆိုရလေဒါဟိုဂိမ်းတွေရလိုမျိုးဟိုကဖြစ်တဲ့ဟာမျိုးမဟုတ်ဘူးဗျာဝယ်ရတယ်ဒါမှမဟုတ်လေဒါကျွန်တော်ဒါထုတ်လုပ်ရတယ်အဲ့လိုမျိုးပုံစံမျိုးရွှေပြောင်းရတယ်တည်ယူရတယ်ဒါမျိုးပုံစံမျိုးတွေလုပ်နေရဖြစ်တဲ့အတွက်အဲစစ်ပွဲကိုတိကျနားလည်တဲ့လူတွေဆိုရင်တော့ဒါကိုသဘောပေါက်ကြရပါတော့အဓိကတော့ဟိုအချို့အကြောင်းအရာတွေမှာသူတို့တွေမတက်တာလို့လုပ်ရတယ်ဆိုတဲ့ဟာမျိုးတွေကိုကျွန်တော်ကသိစေချင်တာအဲပြီးတော့ကျတော့ဒီလိုမျိုးစာလေးတစ်စောင်အကြောင်းမလို့ကျွန်တော်တို့သိကွဲမလားပါတော့ဟိုပြောနေတာလေရှေ့ပိုင်းမှာလှုပ်ခဲ့သမျှဟာတွေအကုန်လုံးကျွန်တော်တို့ကသူတို့ဆလှုပ်လာပါပြီဆိုနေဒီနေ့ဒီချိန်ဒီမကျင်တဲ့တာတစ်ခုမှမရှိဘူးဟုတ်တယ်အကုန်လုံးကအားရဝမ်းသာနဲ့ကျင်တဲ့ဆရာတွေကြီးပဲကျွန်တော်ပြောအာသူများရေပြောထားတော့ပူပြက်နေသေးတယ်နော်တင်းလာမှာပပဆက်ဆက်တွေတင်းလာမှာသိရမှာနေ့စဉ်နဲ့မြောက်ဟာစကန်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအဲ့လိုမျိုးတွေတင်းလာလိုက်တာဒီနေ့ဒီချိန်ဒီရောက်လာတယ်အဲ့အဲ့ကျတော့အဲ့လိုမျိုးလှုပ်လာခဲ့တဲ့ဟာတွေကိုလည်းကျွန်တော်ကအတိမပြူပေးဖို့လိုတယ်ပြီးရင်သူတို့နဲ့အတူတူရှိပေးဖို့လိုတယ်ပေါ့နော်အဲ့တော့မင်းအောင်လိုင်းဖြစ်စေချင်တာခုနလိုဒီစာထုတ်လိုက်တယ်သူတရုတ်ကိုဖိအားပေးမယ်တရုတ်ကိုဖိအားပေးလဲလို့တရုတ်ကဒီတော်လိုင်းတက်ဖွဲ့တွေကိုဖိအားပေးမယ်အဲအဲ့လိုဖိအားပေးတဲ့ခါကြောင့်မလို့ဒီလိုမျိုးစာမျိုးထုတ်လာမယ်ထုတ်လာတဲ့ဟာကိုပြည်သူကပောက်ကွဲမယ်မကျေမနက်ဖြစ်မယ်အားမလို့များများဖြစ်မယ်အဲ့ဒါကိုသူကအလိုချင်ဆုံးအဲဥစ္စာတွေကိုကျွန်တော်တို့ဝင်မသွားဘူးလို့မှန်တယ်မှန်တယ်သူမဖြစ်စေချင်တဲ့အတိုင်းကျွန်တော်တို့လုပ်မယ်ပြန်ပါသူကအဲ့လိုသိကွဲတာကိုလိုချင်တယ်ငါတို့သိမကွဲအားလုံးစီးလုံးတယ်အားလုံးတူရှိတယ်ထောက်ခံတယ်သူတို့လှုပ်တင်လှုပ်ထိုက်လို့လှုပ်တယ်ဆိုတာကိုကျွန်တော်နားလည်နေမယ်အဲပြီးရင်ကျွန်တော်တို့လုံးလို့ရသမျှဟာအကုန်လုံးကိုဆက်ပြီးတော့လုံးဆောင်နေမယ်ဆိုရင်မင်းအောင်လည်းဘာမှလုံးလုံးမရဟုတ်တယ်အဲအဲ့ဒါမျိုးကျွန်တော်ကဖြစ်စေချင်တာပေါ့နော်အဲခုနကဘုံပြောသွားတဲ့ဟာဆိုလည်းဟုတ်တယ် तू ကသူ့နေမည်တစ်ခုလုံး तू ရသွားရဆိုတဲ့အချိန်မှာ तू ခုနလိုဆွေးနွေးတယ်အဲ့ဒါကိုလည်းတချို့ကမြင်ကြမင်းတို့ကမင်းတို့နေမည်ရရင်ရက်သွားရဟာဟုတ်တယ်လေပြောပြောနေတာကျွန်တော်ကကျွန်တော်နေမည်ရအောင်လုပ်ရမယ်လေအဲဆိုရင်ဟုတ်တယ်မလားကျွန်တော်ပြောကျွန်တော်ကမှအဖွဲတွေအများကြီးရှိပါတယ်အဲကြတော့ဟိုနေရာလိုက်မြို့နယ်လိုက်ခေါင်းစဉ်ပေးတာတော့မှအဲ့လိုပေးထားကြတာလေကျွန်တော်ပြောဟုတ်တယ်မလားအဲဗာလေဟိုပတ်ခါပါပဲဖြစ်ဖြစ်ပီဒီအပဲဖြစ်ဖြစ်အဲကြိုက်ထိုးဆိုကြိုက်ထိုးပီဒီအအဲအပြည့်ဒါခုနလိုမန်လေးဆိုမန်လေးပီဒီအဒါမျိုးပုံစံမျိုးပေးထားရရှိပြီးသားဟုတ်အဲကြအဲ့လိုနယ်မြေတွေမှာတိုက်ဖို့အတွက်အဲ့ဖွဲ့တွေမှာတာဝန်မရှိဘူးလားပေါ့နော်အဲ့ဖွဲ့တွေတိုက်ကြမယ်လေတိုက်ကြဖို့အတွက်ကိုခုနလို MNDAE မပါလာလို့ဆိုပြီးထိုင်အောင်နေလို့မဖြစ်တော့ဘူးလीနော်ပြီးတော့ကျတော့အဲ့လိုမပါလာဘူးလို့လည်းကျွန်တော်ကယူဆလို့မရပြန်မှန်တယ်ဒါပေမဲ့နောက်ွယ်မှာကျော်ရရင်မဟုတ်ပါဗျာမကောင်းပါဘူးဘာမှမဖြစ်ကြပါနဲ့လို့ပဲကျွန်တော်တော့ပြောချင်တာပါနော်အဓိကတော့အဲ့လိုဟို MNDA ဝင်တိုက်မှာတိုက်လို့ရတဲ့တိုက်ပွဲတွေမဟုတ်ဘူးသူကလိုက်ဝင်ပြီးတော့တနက်ကြီးကြိုင်ပြီးတိုက်နေရမှာမဟုတ်ဘူးအဲအဲ့လိုတိုက်နေတဲ့အဖွဲ့တွေကိုတိုက်လို့ရအောင်လုပ်ပေးနေတဲ့နောက်ထပ်နီးလန်းတွေအများကြီးရှိတယ်ငွေကြေးတော်၎င်းလက်နက်တော်၎င်းအင်အားတော်၎င်းအများကြီးပဲရှိရပါနော်အဲ့ကြအဲ့လိုဟာမျိုးတွေကိုပဲကျွန်တော်ကစိတ်ရှည်တီးခံပြီးတော့စောင့်ကြည့်ပေးစေချင်တာပါနော်အဓိကတော့အကုန်လုံးကဒီဟာမဟာအခွင့်အရေးဆိုတာကိုသိထားပြီးသားအဲ့အဲ့အခွင့်အရေးကိုကျွန်တော်ကောင်းကောင်းအသုံးချနိုင်ဖို့လိုတယ်ဆိုတာပြောချင်တာပေါ့။ဘာမှဆန္ဒမစိုးပါနဲ့ပေါ့နော်။ဟိုပါပေါ့အဲ MND တို့ TNN တို့ဆိုတာကအဖွဲ့အစည်းတစ်ခုရဲ့နာမည်ဖြစ်တယ်ပေါ့နော်။ဟုတ်တယ်။လူတူရောနာမည်မဟုတ်ဘူး။မဟုတ်ဘူး။လူတူရောနာမည်မဟုတ်ဘူး။အဲ့တော့ဒီမှာကိုယ်ဆိုလို့တင်လင်းအောင်ဟုတ်ပြီတင်လင်းအောင်မပါတော့ဘူးတင်လင်းအောင်မပါတော့ဘူးလို့ပြောလိုက်တာကဒီကောင်မပါတော့ဘူးလို့ဒါဆွဆဲလို့ရသေးတယ်ပြောလို့ရသေးတယ်။အဲ့တော့အဖွဲ့အစည်းတစ်ခုက तू မပါဘူးလို့ तू
ခဏရက်မယ်လို့သူပြောလိုက်တာဒီစောနာညီလေးပြောလို့ပဲနော်အဲ့တော့တခြားနေရာမှာဟုတ်တယ်ဟာလက်မောင်းတစ်စိတ်ဆိုလက်မောင်းဘတ်တစ်စိတ်ဆိုတာကပြောလို့ဘာလက်မောင်းဘတ်တစ်စိတ်ဆိုတာကတ်ခွာလေးပါလို့နော်ကတ်ခွာလေးလို့ပဲပြောနေတာပေါ့အဲ့တော့ MNDA မှာဟိုပြည်သူလူထုကဘယ်သူကိုတည်လဲဆို MNDA ကြီးပဲတည်တာဟုတ်နော် MNDA ရဲ့ရဲဘော်တယောက်ချင်းရဲ့မျက်နှာကိုမှတ်မိခင်ဗျားတို့လည်းမှတ်မိလားကျွန်တော်လည်းမှတ်မိတာမှတ်မိဘူးအဲ့တော့မင်းအောင်လိုက်လည်းမသိဘူးမသိဘူးအဲ့တော့လက်မောင်းဘတ်တစ်စိတ်ကလေးပဲဒီလိုလေးလှုပ်လိုက်ရင်ဟိုကိုတခြားအဖွဲ့တွေကိုကူလို့ရတဲ့နီလန်းတွေအများကြီးရှိတယ်ဒါဒါဒီလောက်ပြောရတာတော့တော်တော်ကြီးများသွားပြီနော်ဟုတ်တယ်အများကြီးပြောဒါကျွန်တော်တို့အမြင်ပါတကယ်လည်းဖြစ်လာနိုင်တယ်ဖြစ်လာခဲ့ရလဲဒါကျွန်တော်ကောင်းဆုံးပေါ့နော်ဖြစ်လာရင်တော့လည်းကောင်းဆုံးဒါပေမဲ့ဖြစ်လာမလာနိုင်ကြလဲအကြောင်းမရှိဘူးအဲ့ကြအဲ့ဥစ္စာကိုဆန်းတော့မဆိုးဘူးပြောနေတာပေါ့နော်အဲ့တော့ဒီတချို့ဟာတွေကဒီဒီဟာကြီးကသူတို့ကဒီလိုဆိုလို့ရှိရင်ငါတို့တွေတခြားလူတွေကဟိုမှာဖြစ်တော့လာဆိုအဲ့တော့တခြားနေရာကိုသနညီလေးပြောလို့ပဲကူညီနိုင်တဲ့နီလန်းနေဒါအများကြီးရှိရပါတော့အခုတို့တချို့ကိုရီကိုတော်လှန်ရေးကိုတကယ်ကိုကူညီတဲ့နိုင်ငံတွေဆိုလို့ရှိရင်ကိုမန်ဒိုတင်တန်းတွေလာပြီးတော့မှပို့ချပေးတယ်တို့တရားဝင်တာတို့အစိုးရကတရားဝင်ကြီးသာဝါဖြစ်မပေးတာဒါတော်လှန်ရေးကိုအားပေးတယ်မင်းအောင်လှိုင်ကိုမင်းတို့တိုက်နေတာကိုအားပေးတယ်လို့ထုတ်တယ်မပြောတာတို့စီကစစ်သားဟောင်းတွေဟောတာ drone နီးပြားတွေ sniper နီးပြားတွေလွတ်ပေးတာပဲဟိုတိတ်တဆိတ်ညနေရကျွန်တော်တွားလာနေเนาะတိတ်တဆိတ်လွတ်ပေးနေပြီးလို့ရှိရင်လက်နဲ့ဝယ်ယူတဲ့လမ်းကြောင်းနေကြီးတန်းတဲတဲ့လမ်းကြောင်းနေရိတ်ခါတဲတဲ့လမ်းကြောင်းနေဖွင့်ပေးနေတဲ့သူတွေအများကြီးပဲအဲ့တော့ပြင်ပုံကချို့တင်တန်းဆင်းပွဲတွေမှာကြီးလိုက်ပါမှန်တယ်အဲ့နေမြေတွေမှာတိုက်ပွဲမဖော်သေးဘူးအဲ့တပ်ဖွဲ့တွေကဒါပေမဲ့အဲ့တပ်ဖွဲ့တွေကင်ဆောင်တဲ့လက်နက်တွေကတခြားနေရာမှာတိုက်ပွဲဖော်လာလို့ရလာတဲ့စစ်ကောင်စီရဲ့လက်နက်တွေမှန်တယ်เนาะအဲ့ကြအဲ့ဟာတွေဘာလို့သူတို့မတိုက်ပဲသူတို့ဘာလို့ရလဲအဲ့ဒါမျိုးလေးလည်းတွေးနေတာပေါ့เนาะအဲ့တော့သူအကုန်လုံးကတော့ကိုယ့်နေမျိုးကိုအဲ့တော့ကိုယ့်နေမျိုးကိုလွတ်မြောက်အောင်လုပ်ရမယ်ဆိုရတယ်ကိုယ့်နေမျိုးကိုကိုရအောင်စည်းရည်နဲ့ရအောင်ဖိပြီးသွားလို့ရှိရင်မင်းအောင်လိုင်ကိုကိုပထမပြောခဲ့တယ်လေမျိုးနေပြီးတော့မှနေပြီးတော့မှဒါလို့ရှင်တယ်ဒါဖြစ်ရှင်တယ်ဒါလုပ်ပေးမှလားဒါလုပ်ပေးမယ်ဆိုဆွေးနွေးမယ်မဟုတ်ရင်ငါတို့တိုက်ရမယ်လို့ငါတို့ကမှတို့ပြန်တိုက်မယ်ပြင်းမယ်အဲ့တော့ तू ကနိုင်ငံတကာအမြင်ကြတော့ तू ကညီတယ်တွဲဆုံညီနိုင်ရေးကိုစစ်ကောင်းဆောင်တွဲဆုံညီနိုင်ရေးကိုခေါ်နေပြီအဲ့ဒါကိုကျွန်တော်ဒီဘက်ကအဖွဲ့တွေကလက်မခံတာတိုင်းတပ်ဖွဲ့လက်မခံမဲနဲ့တိုက်မယ်ခိုက်မယ်အကြမ်းဖက်ဟာကိုပဲလုံနေတယ်ဆိုပြီးပုံပေါ်ပြစ်ရှင်တာအဲအဲ့တော့ဒီဟာကိုလည်းတွားရမယ်လိုချင်တာတောင်းရမယ်မရတဲ့မရလို့ကျွန်တော်တို့ချတယ်ဗျာဆိုပြီးတော့နိုင်ငံတကာကိုပြန်ပြီးတော့ပြလို့ရတယ်ပေါ့အဲ့ဒါကြောင့်ဂျာမန်ကြီးတော်မီဝင်းမပြောခဲ့တဲ့ဇာတ်ကားမှာပါခဲ့တဲ့အတိုင်းပဲစစ်တိုက်ရှင်တာနိုင်ရင်လားနိုင်တယ်ဟုတ်တယ်အဲအဲ့တော့ကျွန်တော်တို့ကနိုင်မို့အတွက်လွတ်လွတ်လပ်ဖြစ်တဲ့အတွက်တောက်လျှောက်စစ်ကြီးပဲတိုက်နေဖို့တယ်တခြားနီလန်းတွေသွားလို့ရတဲ့နီလန်းတွေအရာသွားနေတာဖြစ်တဲ့အတွက်တချို့တိုင်းသားလက်နက်ကင်ခေါင်းဆောင်တွေရဲ့ဆုံးဖြတ်ချက်တွေကဘာပဲဖြစ်ဖြစ်ကျွန်တော်တို့နဲ့တော့အများကြီးကွာတယ်အများကြီးတာလုံးတို့ကအများကြီးတာလုံးကောင်းမွန်တယ်တို့ရဲ့ရှေးရည်ကိုကြည့်တယ်တို့နေမြေကန်ပြည်သူလူထုရဲ့ရှေးရည်ကိုကြည့်တယ်ပြီးရင်စစ်ကောင်စီပြုတ်ကြရဲ့ရှေးရည်ကိုလည်းကြည့်ပြီးတော့မှသူတို့စာထုတ်တာပါသူတို့နောက်ကိုဆုတ်ဖို့အတွက်စာထုတ်တာမဟုတ်ဘူးဆိုတဲ့ဟာကိုဒါအကြမ်းမင်းလေးဒီနေရာနေပြောနေတာပါဟုတ်တယ်ပြီးတော့ကြဟိုဟာတခုစဉ်းစားနေချင်တာပေါ့နော်ဟိုထားပါတော့ခုနကဒါအဖွဲ့ကြီးတွေကသူတို့နောက်ခွေကနေလုံပေးနိုင်တဲ့အရာတွေအတွက်သူတို့စီမံနေတာဖြစ်ကောင်းဖြစ်နိုင်တယ်ဒါကျွန်တော်တို့အမြင်ပါအဲကြချိုးဟာတွေမှာကျွန်တော်ခုနနိုင်ရှင်ပြလေဥမာလေးလို့ပေါ့နော်ချိုးလက်နဲ့တွေကအဲ့လိုမျိုးတွေမပေးထားနိုင်ဘူးလားပေးထားတာမှဖြစ်နိုင်ဘူးလားအဲ့လိုမျိုးတွေသူတို့အများကြီးစူးစမ်းနေတယ်ပြင်ဆင်နေတယ်စေနာထားနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကသွားပြီးတော့မမြင်မဲနဲ့အပြစ်တင်လိုက်မယ်ဆိုရင်သူတို့အတွက်ကောကောင်းမှာမလားပေါ့နော်အပြစ်တင်ဆိုးတယ်ဆိုတော့တကယ်အလုံးလုံးနေရပြီးတော့တကယ်စေနာထားပြီးနေတဲ့အချိန်မှာအဲ့လိုမျိုးကြီးပြစ်တင်လိုက်ခံလိုက်ရတယ်ဆိုရင်သူတို့ကိုကိုခန်းစားရတယ်ပေါ့နော်အဲ့ကြအဲ့ခါကျရင်စေနာပြတ်သွားမျိုးတွေလည်းရှိကောင်းရှိလာနိုင်တယ်ပေါ့နော်အဲ့ကြအဲ့လိုမဖြစ်ဖို့အတွက်ကိုကျွန်တော်ကမပြီးသေးခင်မပြီးသေးခင်မှာဆန္ဒမဆိုးဘဲနဲ့အပြစ်တင်တာတွေလျှော့ဖို့ပေါ့နော်အဲ့ပြီးတော့ကျွန်တော်တို့ဒီလိုမျိုးတိုက်ပွဲဝင်ဖို့အတွက်ကိုတူညီတဲ့ရည်ရွယ်ချက်တွေပန်းနိုင်နေနဲ့သွားနေကြတဲ့အချိန်မှာလက်တွဲမြဲကြဖို့ပြီးတော့ကြစစ်ကောင်စီဒါတို့လိုချင်နေတဲ့အကွက်ထဲကိုကျွန်တော်တို့မဝင်သွားကြဖို့အဲ့ဒါကအရင်အရေးကြီးတယ်ပေါ့နော်အဲ့ပြီးတော့ဒီအဖွဲ့ကြီးတွေကစစ်တပ်ရဲ့အကြောင်းကိုနောကြည့်အောင်သိပါတယ်ဆိုတော့ဒါပြောချင်တာပေါ့နော်အဲ့ကျွန်တော်တို့ဒါတော်လိုင်းမှာအခုလက်ရှိဒါဒီနယူတော်လိုင်းဖြစ်မှာစတင်ဖွဲ့စည်းတဲ့ဒီ PDF တပ်ဖွဲ့တွေဆိုရင်ဒါမသိနိုင်သေးဘူးသူရဲ့စစ်တပ်နဲ့ဂျင်ဆန်ရတဲ့အတွေ့အကြုံက၃လနှစ်ပဲရှိသေးတယ်အဖွဲ့ကြီးကနှစ်ပေါင်း၁၀ရှိနေပြီဟုတ်ကဲ့အဲ့ဒါကြသူတို့တွေကမင်းအောင်နိုင်တို့စစ်တပ်ကဘာလုပ်တတ်တယ်ဘယ်ချိန်မှာဘာကွက်တွေဖော်တတ်တယ်ဆိုတော့ဟောင်းသူတို့ကောင်းကောင်းသိပါတယ်အဲ့အချို့အကြောင်းအရာတွေမှာသူတို့လွန်ဆန်လို့မရတဲ့ဟာတွေရှိနေလို့ဒါလောက်ရချင်းဖြစ်တယ်ပြီးတော့ခုနကဘုံပြောတဲ့နိုင်ငံတကာရဲ့အမြင်အဲ့ဥစ္စာလည်းအရန်ဟိုဟာဖြစ်တယ်လေနော်ဒါထက်တွေ့ရမှာဟာစစ်တပ်ကမင်းအောင်နိုင်ကခေါ်နေတယ်
ကျွန်တော်ဘက်ကသွားပြီးတော့လက်မခံဘူးဝါမလို့ဘူးတိုက်ဝဲတိုက်နေတယ်တက်ဖို့နီလန်းဝဲရှာနေတယ်ဆွဲအမြင်လဲအမြင်ခံရမယ်ဟုတ်တယ်ကျွန်တော်အဲ့တော့ကြတော့ဆွေးနွေးမယ်ဆွေးနွေးမယ်ဒါပေမဲ့ငါတို့လိုချင်တဲ့ဟာဒါတွေရှိတယ်အဲ့တော့မင်းပေးနိုင်လားမပေးနိုင်ဘူးဆိုတာလည်းသိတယ်မပေးနိုင်လုံးဝတိုက်တယ်ကွာဆိုတဲ့ဟာမျိုးအပေးနိုင်တယ်ဆိုရင်ဒါကျွန်တော်တို့အကောင်းပေါ့လေနော်ဆိုတော့လုံးဝစစ်တပ်ကကျွန်တော်လိုချင်တဲ့ပုံစံတိုင်းဖြစ်သွားရမယ်ဆိုတဲ့ဟာမျိုးကိုကျွန်တော်ဆက်သွားဖို့လိုတာပေါ့နော်အဓိကတော့ဒီချိန်မှာကျွန်တော်ကစာကိုစာလို့ပဲမြင်ပေးပါလက်ရှိမြေပြင်မှာလုပ်နေတဲ့အရာတွေကိုပဲမြင်အောင်ကြည့်ပေးပါပါနော်။ချိုးဟာကြီးကြရင်ကျွန်တော်ကကြော်ကြော်ပြီးကြည့်ကျင်ကြတယ်။ဒါပေမဲ့ရှေ့မှာဖြစ်နေတဲ့ဟာကိုမမြင်ကြဘူးလေနော်။အဲ့တော့အဲ့လိုမျိုးပုံစံမျိုးလေးကိုကျွန်တော်စိတ်ရှည်ပြီးတော့သိခံပြီးတော့စောင့်ကြည့်ပေးကြပါလို့။နောက်ဆုံးမိတ်အနေနဲ့ပေါ့နော်။အဲမိဘပြည်သူလဲဒါဒီနေရာနေမြစ်တက်ရက်ခန့်ကျင်တာကသူကမင်းအောင်လှိုင်ရဲ့လက်ပါးစီတနက်ကိုင်လက်နက်ကိုင်အဖွဲစီကနှစ်ဖွဲ့ပဲရှိပါတယ်။စစ်တပ်နဲ့ရဲနဲ့ပြင်းသူတို့အခုကြိုကြားကြိုကြားဓမြလိုလိုတဘုံလိုလိုဘာလိုလိုခန့်ထားတဲ့ပြည်သူစေတို့ပြူဇော်တိတို့ဘာလိုအဲ့ဂွာတော်တို့ဘာတို့တွေတိတောက်တို့ဒီအဲ့ဓာတွေကလွဲလို့ကြံတော့လက်နဲ့ကင်တက်ဖွဲ့တည်သည်မင်းအောင်လှိုင်ရဲ့တစ္ဆာကံမဟုတ်ပါဘူးနော်အဲ့တော့အမြင်တွေမစောကြပါနဲ့ဆဲတာတွေမစောကြပါနဲ့လို့ပြောကြရင်းနဲ့ကျွန်တော်တို့ရဲ့ဇကဝိုင်းလေးကိုညီကုန်းချုပ်ပါရဲ့အားလုံးပဲကျေးဇူးတင်ပါတယ်